back claw go prama claw lu kho de right click go nya back claw dutiya claw lu kho ba de prama claw dutiya claw ba chano thong lo ba de no da ro score we ba di yo sa ro di score out swe shao lu ya de we ba da ro switch swe ro swe la lu ya de bain long mo le bain long ma a so yin chano di mouse kai ni ba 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 ma mouse go lu di lu kai na ba tin tha lai ma me mouse go jump and this word ko ma tin me tin pi so yin mouse pass ne di lo le be kain thai lo di lo le be kain na ba and ec le be bo di lo I ne man ne kain sia ma lo ba di a man ne a lo kain ja mo di lo le be di ma kain lai ba kain pi so yin da o let nyu let kle a so yin di ma mouse tin gan sa le sa lai ao mouse tin gan sa ma sa mi ma mouse lo song shan ga chet shi ba de one click double click drop in right clip scoey m the chain nei da na chain nei da drop in so a swae da ya swae nei so da ga blue myo le so lo jano di ma di au sa le namuna pya ba ma di ma swae la nei yo le swae lai de so pi san three lwa cha lai de drop m drop swae de drop so a lwa cha lai ba de a so yin jano di ma so yin tu ye ပထမ cloud အကြောင်းကိုကျွန်တော်ရှင်းပြပါမယ်ပထမ cloud ရဲ့လေ့ကျင့်ခန်းလေးကိုကျွန်တော်လုပ်ပါမယ်အဲဒါဆိုရင်ဒီမှာပထမ cloud ရဲ့လေ့ကျင့်ခန်းမှာပထမ cloud ရဲ့လေ့ကျင့်ခန်းကိုဒီမှာပေါ့ဘယ်လိုလုပ်ရဲဆိုတော့ဒီမှာ click me ဆိုတော့နှိပ်ပါလဲဘယ်လိုနှိပ်မလဲဆိုရင် let ညိုလေးနဲ့ဒီလိုအချက်လေးနှိပ်လဲပါလဲအပေါ်လေးရမ်းမြောက်ဆံမလို့ပါဒီမှာဒီလိုလေးပဲလိုအားပါရနေလေရသလိုဒီလိုဒီလိုလေးနေနေလေရပါတယ် click me ပြန်ရင်ဒီမှာပြောင်းသွားပါတယ်သုံးခုနေလေပါပြန် double နှစ်ချက်နေတဲ့ cloud နှစ်ချက်စတိုင်းနေရမှာပါနှစ်ချက်ကိုဘယ်လိုနေမလဲဆိုတော့သူကဒီ second မပြည့်မီမှာနှစ်ချက်နေရပါမယ်ကြည့်ထားပါကျွန်တော်ရဲ့ leg လေးကိုဒီမှာနှစ်ချက်နေလေပါတယ်စတိုင်းဒီလိုလေးဒီလိုအပေါ် away away အဲ့လိုမျိုးကြီးလှုပ်ရှားမလို့ away ရနေမလုံးနဲ့ဒီအောက်ကနေစတိုင်နေလိုက်အဲဆိုရင်အဆင်ပြေတယ်ဒီလိုဖောက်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 တယ်အဲလိုမျိုးအဲဆိုရင်မိမမဟုတ်ဘူးဘာလို့လက်ပုံညောင်းနေတာဆိုရင် and breath and drop ဒီလိုလေးနှစ်ရွက်လေးဆွဲပြီးတော့ဒီလို drop လုပ်ပြပါမယ်ဘယ်လိုလုပ်မလဲဆိုရင်ဒီမှာဒီလက်ညိုးလေးကိုဖြီးထားလိုက်ပါမယ်ဒါကိုဖြီးထားပြီးပြီဆိုရင်ဒီမှာအဲဆိုရင်ကျွန်တော်ဆက်ရုပ်ကလေးဆက်လိုက်အောင်ဒီမှာလေးသင်ခန်းစာလေးအမ် okay ပြီးတော့ပါပြီ okay ပြီးတော့ပြီကောင်းပြီထဲမယ်โอเคပြီးတော့ပြီလက်ကလေးထဲမှာโอเคပြီးတော့ပြီခြေတော်လေးတက်လိုက်မယ်โอเคပြီးတော့ပြီပြန်ဆိုရင်ဒါလေးလွှဲလိုက်ပါမယ်ပြန်ရင်ဒီ drag and drop ဒီမှာပဲသူ့အမျိုးအစားလိုက်ခွဲပါမယ် file ကို and ဒီအဆင်အမိုက်ပုံနဲ့ထည့်ရမယ်အတွက်အမိုက်ပုံနဲ့ထည့်လိုက်ပါမယ်ရောက်လေးရောက်ပါရဲ့ and ပြန်ရင် guitar file ဆိုရင် guitar file ထည့်လိုက်ပါတယ် andပစ်ချာဆိုရင်ပစ်ချာထဲမှာထည့်လိုက်ပါတယ်လိုဂိုမက်ဆိုရင်ဆာရတ်တ်ဆာတန်ဖိုင်ဆိုရင်ဆာရတ်တ်ဆာတန်ထဲမှာထည့်လိုက်ပါတယ်ဆိုဒီလိုလေးလက်ညိုလေးဖြီးပြီးတော့ဒီလိုလေးလွှတ်ချလိုက်တော့ဒီ drop ဆွဲလာတယ်ပြန် drop ဆိုအန်လိုမျိုးလေးလွှတ်ချလိုက်ပါတယ်ဒါဆိုရင်ဒီပထမ cloud ရဲ့ဥစ္စာပြီးတော့ပါပြီဒုတိယ cloud လေးကျွန်တော်တို့စလိုက်ရအောင်ဆိုရင်ဒုတိယ cloud ဒီမှာဒုတိယ cloud ပါဒါဆိုရင်ဒုတိယ cloud ဒီရ cloud right clip လို့ခေါ်ပါတယ် right click နေတာပါအဲဆိုရင်ကျွန်တော်ဒီမှာ not that အပိုစုကလေးပြောပြရှင်တာကဒီလိုလေးညင်နေရင် hocking link လောက်တာပါဒါဆိုရင်ဒီမှာဒီဟွာပေါ့ဘာပြောတာလဲဆိုရင် mouse studio တဲ့အဲ့လိုမျိုး hocking link ညင်လေးထားလိုက်ရင်သူကအဲဒါပါလဲဆိုတော့သူကမေးလိုက်တာပါညင်လေးထားလိုက်ရင်ဒါဆိုရင် bluetooth အဲဒုတိယ cloud လေးနေလဲအောင်ဒုတိယ cloud လေးကတော့ဒီဒီသူ့ပုံမေးတာပါဒီ stats မှာပါရှိလဲဆိုတာမေးကြည့်တာပါ stats မှာဒီ menu တွေရနိုင်တယ်ပေါ့အမ်
the as we in general the Nyakong Lilia Papyor is a she did the name and the opera about she did the and she did the name and the as we in general get power by man the Kong Nyakong Lilia she did the name and the opera about she did the name and the she did the name and the as in school we will not blue swim less or really bad the then you lean at you for the out in your swing light about you know this go we swear and then sakala shima to lute on my and we know yeah the mounting as a marshalong piba be leeching lo ya ba re no the cool not at this could have been like a major or both only and the idea was in a regional local not cool my navy with me to near nearly near my way pm below and one year by as in general demand this PCO right click online do a menu by online as well to go back by a right place or to get clearly in the line to follow your as well to go back by a as in general come the ma the open lotion is a right click look let you only open low low yard low the ma the berkeley national level open low yeah by the margin as in general the ma chin pia by my ma ဒါလေးဆိုရင်ဒီလိုလေးလေ့ကျင့်လို့ရပါတယ်နော်ကျွန်တော်လေ့ကျင့်ခန်းလေးလေးကိုမပြင်းဖို့ပဲလိုအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်နေ့မှအမိုက်စာဝီဒီယိုနဲ့ပြန်လာခဲ့မယ်နော်ဒီမောက်တင်ကန်းစာကိုလောရှင်းပါမယ်လို့ထင်ပါတယ်ဒီမောက်တင်ကန်းစာပတ်သက်ပြီးတော့မောက်လေ့ကျင့်လို့ရတဲ့ဂိမ်းတွေရှိပါတယ်ဆိုရှင်ရင်ကျွန်တော်ပြပတ်ပြပါမယ်မောက်လေ့ကျင့်ရတဲ့ဂိမ်းကအဲဆိုရင် SUMA ဆိုတာတော်တော်နာမည်ကြီးခဲ့တဲ့ဂိမ်းမှာဒီ SUMA ကိုစောက်လို့ရပါတယ်ကျွန်တော်ပြပါမယ်ဆုံးမဆိုတဲ့ဂိမ်းလေးကိုဆော့ပါတော့မောက်လေးချင်းတဲ့ဂိမ်းလေးပါအဆင်ပြေပါတယ်ဒီဆုံးမကိုဆော့မယ်ဆိုရင်တော့ဒီလိုဆော့ရတယ်ဆိုတော့မောက်ကိုလေ့ကျင့်ပြီးသားလေးဖြစ်တယ်ဂိမ်းနဲ့ဆော့ဂိမ်းဆော့ရတယ်ကြိုက်တယ်ဆိုရင်အဆင်ပြေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်နေ့မှနောက်တဲ့ဗီဒီယိုနဲ့တွေ့ကြမယ်နော် See you next guy Please subscribe me, like and share. And there.